ေဆိုရှယ်ကွန်ထရိုးတနည်းအားဖြင့်အလင်းပမာဏတွေကိုထိန်းချုပ်တဲ့တင်ကန်းစာတွေကိုလေ့လာခဲ့ပြီးဆိုတော့မကြခင်မှာကျွန်တော်တို့လက်တွေ့ရိုက်ဖို့လိုအပ်လာပါပြီ။တပုံတပုံမှာအလင်းပမာဏကိုထိန်းချုပ်ဖို့အင်မတန်မှအရေးကြီးတယ်လို့ပုံတပုံရဲ့ပြတ်သားမှုကလည်းအင်မတန်မှအရေးကြီးပါလေ။အလင်းပမာဏထိန်းချုပ်မှုဘယ်လောက်ပဲကောင်းကောင်း focus မပြတ်ဘူး။တနည်းအားဖြင့်ပုံကဝါးနေမယ်ဆိုလို့ရှိရင်ဒီပုံကပုံကောင်းတပုံတို့ပြောလို့မရပါဘူး။အဲဒါကြောင့်မို့လို့ကျွန်တော်ဓာတ်ပုံရိုက်တဲ့နေရာမှာ focus ပြဖို့ကလည်းအင်မတန်အရေးကြီးပါလေ။ဒီကင်မရာမှာ focus ဖြတ်ပြီးတဲ့စနစ်တွေကလည်းနိပညာတိုးတက်လာတဲ့နိုင်မြပုံစံအမျိုးမျိုးနဲ့ focus တွေကိုဖြတ်လို့ရနိုင်ပါတယ် focus ဖြတ်ပေးဖို့အတွက်ဒီ lens ရဲ့ focus ring ပေါ့နော်ဒီ focus ring ကိုဘယ်ညာလဲပြီးဖြတ်လို့ရတဲ့ manual ဆိုတဲ့စနစ်တစ်ခုနဲ့ကင်မရာရဲ့ shutter group ကိုတဝက်နေလိုက်ရင်ဖြတ်ပေးတဲ့ဖိုတိုစနစ်ဆိုပြီးတော့နှစ်ခုရှိပါတယ်ဖိုတိုဖိုကပ်နဲ့မင်းနီဖိုကပ်ရွေးချယ်မှုပုံစံကတော့အဲဒီ lens မှာဖိုတိုဖိုကပ်နဲ့မင်းနီဖိုကပ်ဆိုပြီးတော့ရွေးချယ်ဖို့အတွက်ခရုပ်လေးတွေပါပါတယ်ဒါဆိုရင်မင်းနီဖိုကပ်ဒီဘက်ဆိုရင်ဖိုတိုဖိုကပ်ဆိုပြီးတော့ရွေးချယ်လို့ရတဲ့စနစ်တွေရှိသလိုတခြားကင်မရာတွေကတော့ဒီ body မှာထည့်ပေးထားတာတွေရှိတတ်ပါလေ။ဒါဆိုလို့ရှိရင် menu ရဲ့ဒီ bin ကတော့ auto focus သူလည်းပဲ shutter ကိုတဝင်းနေတဲ့နေရာမှာ focus ကိုဖြတ်ပြီးပဲအဆုံးထိနေရင်တပ်ပုံတပုံကိုရိုက်လိုက်ပါပဲ။တခြားကင်မရာတွေမှာကတော့ဒီ lens မှာ body မှာauto focus နဲ့ menu focus စနစ်ကိုရွေးချယ်ဖို့အတွက်ထပ်မပေးထားပဲနဲ့ဒီနောက်ကဒီ LCD မှာတော်ပြီးတော့ရွေးချယ်ရတာလေးတွေလည်းရှိပါတယ်။ဥမာဒါကိုဒီမှာဆိုလို့ရှိရင် focus ကိုရွေးချယ်တဲ့စနစ်ပါ။ဒါကိုနှိမ့်လိုက်မယ်ဆိုလို့ရှိရင်တော့ဒီဘေးဆုံးက LF ကတော့ menu focus ဒီဘေးတုံးခုကတော့ auto focus ပါ။ဒီစနစ်လည်းပဲ shutter ကိုတဝဲနေ focus ဖြည့်ပေးမယ်အဆုံးထိနေပုံတစ်ပုံကိုရိုက်နေမယ်ဒါဆိုလို့ရှိရင် focus ဖြည့်လိုက်ပါပြီအဆုံးထိနေပုံတစ်ပုံကိုရိုက်လိုက်ပါပြီ auto focus နဲ့ထဲမှာမှာ AFA တွေ့ရှိောက်ကတော့ auto focus mode auto switch နောက်တစ်ခု AFS single auto focus နောက်တစ်ခု AFC continuous auto focus ဆိုပြီးတော့တုံးခုထပ်ပြီးတော့ရွေးချယ်လို့ရပါသေးတယ် AFC auto focus ရဲ့လောက်ဆောင်မှုပုံစံလေးကတော့ subject ကိုတော့အဆက်မပြတ် focus လက်ဖြတ်ပေးနေမှာဖြစ်တဲ့အတွက်လှုပ်ရှားနေတဲ့ subject တွေဆိုလို့ရှိရင်ဒီ focus နှစ်ကိုရွေးချယ်တင်ပါလေဥပမာပြန်နေတဲ့ငှက်တော့လှုပ်ရှားနေတဲ့အားကစားတွေဆိုလို့ရှိရင်တော့သူကတောင်းလျှောက်လက်ဖြတ်ပေးနေမှာဖြစ်တဲ့အတွက်ဒီစနစ်ကိုရွေးချယ်ခြင်းအဖြစ် focus တွေကိုလို့မတော်ပဲနဲ့ focus ပြည့်နေတဲ့ပုံလေးတစ်ပုံကိုကျွန်တော်ရနိုင်ပါပါဥပမာဒီဗီဒီယိုလေးကိုကြည့်လိုက်မယ်ဆိုလို့ရှင်တော့ဒီတောက်ရှော့ focus light ဖြတ်ပြနေတာလေးကိုမြင်ရမှာပါ AFS single auto focus စနစ်ကတော့မိမိရွေးချယ်လိုက်တဲ့ focus point လေးကိုပဲတူအဓိက focus ဖြတ်ပြမှာပါလှုပ်ရှားမှုမရှိတဲ့ရှုခင်းတို့လှုပ်ရှားမှုမရှိတဲ့portrait ပုံတော့ subject subject တွေဆိုလို့ရှိရင်တော့ဒီ auto focus single တနည်းအားဖြင့် AFS စနစ်ကိုရွေးချယ်တင်ပါလေနောက်ဆုံးတစ်ခုဖြစ်တဲ့ AFA သူရဲ့ focus လို့လို့ပုံကတော့မိမိရဲ့ subject ကငြိမ်နေတယ်ဆိုလို့ရှိရင် AFS single auto focus တွေနဲ့ focus ကိုဖြတ်ပေးနေမှာဖြစ်ပြီးတော့အဲ့ဒီ subject ကလောက်ရှားသွားတယ်ဆိုလို့ရှိရင်တော့ auto AFC continuous auto focus ကိုပြောင်းသွားပြီး focus တွေကိုတောက်လျှောက်ဖြတ်ပေးနေမှာဖြစ်ပါတယ်အဲ့ဒီ AFA ကိုဘယ်လိုနေရာမျိုးမှာရ
ရွေးချယ်တင်တယ်ဆိုလို့ရှိရင်တိကိုင်းမှာနားနေတဲ့ငယ်လေးကိုရိုက်နေမယ်ပြီးရင်တိကိုင်းကနေထပြန်သွားတဲ့အဲ့ဒီငယ်ကလေးကိုလည်းတောက်လျှောက်ရိုက်ချင်တယ်ဆိုလို့ရှိရင်တော့ဒီ AFA စနစ်ကိုရွေးချယ်တင်ပါလေ Auto Focus ရဲ့ခေါ်ဝင်နံပါတ်တွေပြီးတော့ Canon ကတော့တိပင်ပြန်နေ꿰ပြပါတယ်ဥပမာဆိုလို့ရှိရင် AFS ကို Canon မှာတော့ one shot လို့တုံတုံးကိုတုံထားပြီးတော့AFA ဆိုလို့ရှိတော့ AI focus ဆိုပြီးတော့တုံတုံးကိုတုံထားပါတယ် AFC ရဲ့အတုံတုံးကိုတော့ Canon မှာ AI စာဖို့ဆိုပြီးတော့တုံထားပါတယ်ခေါ်ချင်းမတူပေမဲ့လည်းအလုပ်လုပ်ပုံကတော့အားလုံးအတူတူပါနေမညာတွေတိုးတက်လာတော့ auto focus နဲ့ပတ်သက်ပြီး auto focus area mode ဆိုတဲ့fashion တွေကထပ်ပြီးတော့ထပ်ပြီးလာပါတယ်အဲ့ဒီ fashion ကလည်းကင်မရာရဲ့ model နဲ့ frame ပေါ်မှာမူတည်ပြီးတော့꿰ပြမှုတွေရှိပါတယ်ဒီကင်မရာကတော့ Nikon Z50 ကင်မရာပါအဲဒီ Z50 မှာထည့်ထားပေးတဲ့အဲ့ဒီ model လေးတွေကတော့မမီးတဲ့အတိုင်း၅ခုထည့်ထားပေးပါတယ်ဒါဆိုလို့ရှိရင်တော့ focus point လေးတခုပဲရွေးချယ်လို့ရတဲ့အနေအထားမျိုးပါကင်မရာမော်ဒယ်နဲ့ဘရန်ပေါ်မှာမူတည်ပြီးတော့မတူကြတာဖြစ်တဲ့အတွက်ဒီတီကန်းစာမှာတော့အတန်နဲ့ပတ်သက်ပြီးတော့အတိတ်စိတ်မဆွေးနွေးတော့ပါဘူးမိမိရဲ့ကင်မရာထဲက auto focus area mode ကိုကြည့်ပြီးတော့လေ့လာထားစေချင်ပါတယ်ကျွန်တော်ဆိုရင် focus ကိုဘယ်လိုဖြတ်မလဲတဘောပေါက်ပြီလို့ထင်ပါလေအဲ့ဒီတော့ကျွန်တော်တို့တပုံးလေးတွေကိုလမ်းမဲ့တိကန်းစားတွေမှာလက်တွေ့ရဲကြည့်ကြပါမယ်ဒီနေရာမှာအရေးကြီးတာတစ်ခုထပ်ပြောချင်ပါတယ် focus ကိုဖြတ်တဲ့ချိန်မှာကင်မရာကနေတခါလဲမီတာကိုတိုက်ပေးပါလေကင်မရာအတိတ်ဝယ်မဲဆိုလို့ရှိရင် default setting အနေနဲ့ focus ကိုဖြတ်ရင်ဖြတ်တဲ့နေရာကိုကင်မရာရဲ့မီတာကတခါလဲတိုင်းပေးလိုက်ပါလေကင်မရာရဲ့မီတာကဘယ်လိုပုံစံနဲ့လှုပ်လှုပ်တယ်လဲဘယ်လိုပုံစံနဲ့တိုင်းတယ်ဆိုတာကို measuring type တင်ကန်းစာမှာလေ့လာနိုင်ပါတယ်အဲဒီတော့ကျွန်တော်တို့လာမယ့်တင်ကန်းစာမှာအောက်တို့မှာလက်တွေ့ရည်ကြည့်ကြပါမယ်